အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်ကျမတို့ဗီဒဝိဇာကြီးပါဒေါက်တာမင်းသိခါတဲ့ဆရာမချောစစုတာပဲဖြစ်ပါတယ်ရှင်ယနေ့ညအစီအစဉ်မှာဗတ်ဆိုင်မင်းသိခါရဲ့ရေရာစီမံနဲ့အတူမူကောင်းရေရာစီမံနဲ့တပွားတပတ်စာဟောဆောင်ကိုတဲတော်နဲ့ဖြေကြားပေးမှာဖြစ်ပါတယ်ရှင်ကျမရဲ့မိတ်ဆွေများအားလုံးမင်္ဂလာညချမ်းလေးပါရှင် တနေ့ဝေသားမိများဒီတစ်ပတ်ကာလာထဲမှာမိမိတို့ရဲ့လုပ်ငန်းစီးပွားတွေနဲ့ပတ်သက်ပြီးတော့အလုံးငယ်စိတ်ချမ်းသာစရာကောင်းတဲ့ကာလာမျိုးတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။အိုးဝေကိစ္စ၊ချက်ကိစ္စ၊မြေကိစ္စ၊ငွေချေးကိစ္စ၊စသည့်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုစိုးယုံနေတာ၊ထိတ်လန့်နေတာဟာလား၊ပူပင်သောကဖြစ်နေတဲ့ငွေချေးနဲ့အကြောင်းရင်းခံပြီးတော့ဖြစ်နေတဲ့ကိစ္စတွေက
ပြီးလောက်ကန်ဆောင်တဲ့ခြင်းနဲ့ကိစ္စတွေဟာဟဲ့လားအစဉ်ပြေချုံးဝေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်နိုင်ငံခြားတဲ့ပတ်သက်ပြီးတော့နော်နိုင်ငံခြားတဲ့ပတ်သက်ဆက်နွယ်ပြီးတော့မှလောက်ကန်ဆောင်တဲ့ခြင်းတွေလူတွေဟဲ့လားနိုင်ငံခြားကိုထွက်ခွာခြင်းတွေတွေဒီတစ်ပတ်ကာလတွေမှာရှက်အချိန်ကာလအတူတွင်းမှာထွက်ခွာလို့ရမယ့်အခြေအနေပုံစံမျိုးနဲ့ကြုံလို့ရမှာဖြစ်ပါတယ်အဲ့တော
ဒီတစ်ပတ်ကာလလေးမှာကိုကိုကိုကြီးစောက်ရှောက်မဲ့ဆောင်မမဲ့လူမျိုးတွေဟဲ့လားပန်ပိုးပေးမဲ့လူတွေဒီတစ်ပတ်ကာလလေးမှာကြုံတွေ့လာရမှာဖြစ်ပါတယ်အဲ့တော့ပူပန်းចောင်းကြခြင်းတော့ကတွေကင်းဝေးပြီးတော့မှာဒုံအင်ဆန်နာတွေဒီတစ်ပတ်ကာလမှာပြေးသွားမှာဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းစီးပွားရေးတွေဒီတစ်ပတ်ကာလမှာကိုကို ကိုင်းမဲ့ဒီပမ်းမုံမဲ့တူတွေအများရောက်ရှိလာမှာဖြစ်ပါတယ်เนาะအဲ့တော့အဓိကကတော့အကူကလမ်းမဆက်သွယ်ရေးဒီမှာတွားရဲ့လမ်းရေးနေရာဒီမှာပေါ့เนาะတတိထားပြီးတော့တွားပါလာပါအာနာပြီးတော့ကိုယ့်ရဲ့အိမ်တွင်းမိသားစုတွေအဲ့တော့လုံခြုံစိတ်ဆောက်ဖို့ဟာလာအကူကဟိုထိတ်လန့်စရာတွေဟာလာဆုံးယုံစရာတွေမရှိစေဖို့တော့နည်းနည်းလေးတော့ဂယုဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဆက်ပစ္စည်းတွေနဲ့ပတ်သက
ကိုယ့်ရဲ့ကိုယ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 ်ရဲ့
ကိုယ့်ရဲ့အိမ်တွင်းရဲ့ကိစ္စကိုယ့်ရဲ့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကြီးစောက်ရှောက်ဆောင်မမယ်လို့ဒီတစ်ပတ်ကာလတွေမှာအများကြီးပေါ်လာမှာဖြစ်ပါတယ်အဲ့တော့အိမ်တွင်းအိမ်နောက်ရင်းနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်ကာလတော့စိတ်ချမ်းသာစရာကောင်းတဲ့ပုံစံမျိုးတွေကြုံရရတာပါတယ်ကျမရဲ့နဲ့ပတ်သက်ပြီးတော့ခြေလက်တွေထိခိုက်တဲ့အရာရှိတာရှိတယ်
ဒီကြပါတော့ကျွန်တော်ကပြပြောမယ်ဆိုလို့ရှိရင်အဒီရောင်မင်းမြတ်ပါတာပြောမင်းမြတ်ပါတယ်ကိုစားလေးတွေကိုစင်ပေးရမှာဖြစ်ပါတယ်မိမိတို့အနေနဲ့ရဘုရားမြတ်စွာဘုရားမှာစီတမင်းလေး၃ဘွယ်ကိုလူလန်းကိုစုံပေးခြင်းအပြင်မိမိတို့စီမှာရှိနေတဲ့ကံစားတာအခိုင်အမြဲပြပြပြီးတော့ကောင်းကျိုးလိုအပ်ဒုက္ခနဲ့ပြပြမယ်ဆိုတဲ့အကြောင်းကိုဆရာမကဖြေကြားပေးလိုက်ပါတယ်ရှင် ဆက်လာပြီးတော့တနင်္လာနေ့ရက်သမီးများအတွက်တပတ်ဆက်ကာကြမ္မာကိုတဲတော်နဲ့ဆက်နေပြီးတော့ဖြေကြားပေးမှာဖြစ်ပါတယ်။တနင်္လာနေ့ရက်ဒီတပတ်ကာလမှာကိုယ့်ရဲ့အလုပ်ကံကံရနဲ့ပတ်သက်ပြီးတော့သူတတိထားမှာဖြစ်ပါတယ်။အိုးမီကိစ္စတတိထားတာဖြစ်ပါတယ်ကိုယ့်အင်ဒိုနီးရှားစုနော်။အဲနဲ့ဂရုစိုက်ပါအင်ဒိုနီးရှားစုကိုအိမ်မှာရှိတဲ့အသက်ကြီး ပိုင်းဒုမဟုတ်ကိုယ့်ရဲ့သားသမီးအောက်လည်းငယ်သားသမီးတွေအတွက်အထူးဂရုစိုက်မဲ့ခြေနေကာလတွေဖြစ်ပါတယ်။ကျမ်းမာရေးမကောင်းတဲ့လူတွေရှိတတ်ပါတယ်။အဲ့တော့ကိုယ်ကိုယ်တိုင်နဲ့ကျမ်းမာရေးညှက်တတ်ပါတယ်။
Aduh, kiri tuan mereka sari, tuan mesum pihat apa? No, kau kiri tuan mereka sari, alah, kek kek apa? No, tuan lain ni, lantau orang ni biarlah ada pengsan mew, no, tuan buku pihat tuan ni, no kiri sini pihat tuan pengsan mew di sini apa? No, di depan nak kalah malu, lantau kiri ni, pihat lain no, matuara kangsung mew, no, tapi lu mah lantau kiri sini matuara pihne, no, di pon no kiri tu ni matuara kangsung mew, no, si lianlah ni lantau kiri tuan mesum mew, no, di depan nak kalah dia macam apa dia apa, no. Kau ni terpakai dulu ya, mah. Jadi kau ni dah demi tahu jadah demi itu dari tahap yo. Terpakai lakukan sama macam apa, no? Tu ni kau ni perlu berkali terdah pare. Kau ni lakukan sama kisah ni macam marari, ni marari, si dah pare. Aro, nengah cahaya pada bilal, tengah hari si dah pare. Nengah jadah demi cahaya nanti semua hari naik nere pare. Nasib dah mulai berdah udah pare, no? Kau je ini ane lete bilal mah kuat. No di depan nak kalah ni mah kau ini ah nere kalah mulai terdah. Kau lujan tahu nara kau jadi ha kau ye seksana. สิ่งละมาบีวัดเพื่อเด็กๆจะจำรู้มวยเจ็ดวัดทุ่มเป็นผู้บังตัวกายยามีอะไรกันล่ะเพื่อเด็กๆมวยไว้สัญญาวัดทุ่มดีท้าวิโลต้องมาสวยงามมาเพื่อไปเลยเลิกสามมาเพื่อไปเลยแล้วสิ่งเมื่อใดยิ่งกูมโนมาเรียนเด็กผู้บังตัวกายสิ่งเดียวไปสิ่งเมื่อใดยิ่งกูมโนมาเรียนนี่มึงก็เพื่อเด็กๆจะมาให้มึงก็ไม่ได้ที่นี่เลยจ้าเดี๋ยวไปกูกลัวเลยชีวิตเลยดิแต่ยุ่งใส่บ้านที่ไกลแต่ยังดีสิ่งเดียวไปเลยแล้วชีวิตแบบเดียวกูเชื่
อตุรุญุกุรุญุเนี่ยเนาะทะยาซ้ายนี่แหละฉินนี่กาลังญุนี่ผิดတ်ပါတယ်จ้ํามาเนี่ยปัตตะดิดุงเนี่ยปัตตะดาค้าเนี่ยปัตตะดาနှလုံးเนี่ยปัตตะดาနှလုံးอาเนี่ยล่ะเนาะอตุรุเนี่ยญาပြီးတော့စိတ်ပြန်မှန်ွမ်းနေပြီးတော့နှလုံးอาเนี่ยล่ะလေနှလုံးเนี่ยปัตตะတဲ့ယောဂါလေခံစားရတတ်ပါတယ်တောရိယာနေရာမှာကံဝဉ္ဇဉ်နေတဲ့ညို့ကိုဆောင်းသွားပြရမှာဖြစ်ပါတယ်အကြောင်းအားဖြင့်ပြောမယ်ဆိုလို့ရ
ဒီကနေ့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 
เองอาตาลีมีอดีตแบบนั้นก็เลยมาไม่เห็นลงงานสาวนักเกษตรที่ติดจ้าจ้าลูกแก่สาวเช่นอาเป็นกูเหยื่อส่งเพื่อจะได้มาแก่งานลูกสาวเนี่ยอยากได้อารมณ์เสียงดีๆเนี่ยเอามีมาเทปไปกูเหยื่อแท้จริงๆฮัลโหลสิ่งที่ตาจะยิ่งกูมโนมากูเหยื่อลงงานสูงเลยเดี๋ยวมากูแท้จริงๆเลยจริงๆเลยกูยิ่งไม่ชอบชอบไหมวันนั้นในสุรุษีกูเลยฮัลโหลกูเหยื่อยาชีวันนี้ฮัลโหลจริงๆวันนี้กูเนี่ยอยากรู้ตัววิระลูกคนเนี่ยมาเนี่ยกางตะคุกูยุ
ကိုယ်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 
ตะเนี่ยมาเนี่ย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 เน
ကိုယ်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 
ကျေးဇူးကြီးစားရင်းနေရတော့เนาะအကင်ကာလကပြဿနာမျိုးစုံတက်နေတဲ့ချစ်သူကြီးစားတွေကတော့ဒီဒီတစ်ပတ်တာကာလမှာမထဲမှာဖြစ်နေပြန်လဲလက်တွဲပြီးတော့မှပြန်လဲချိတ်ဆက်လာရတတ်တဲ့အခြေအနေမျိုးချစ်သူကောင်းနေတယ်တွေ့ရတတ်ပါတယ်အဲ့ဒါကိုယ့်ရဲ့မိသားစုအေးချမ်းချမ်းဖြစ်ချင်းကိုယ့်ရဲ့ဟာလာအိမ်နောက်ဘက်ကလုပ်ငန်းစုတွေအောင်မြင်လို့ဟောကွမ်းတရားချင်းဒီလိုကာလမျိုးတွေနဲ့ကြုံတွ
ne patada. No, nalong ane da, nalong ne patade. A chong ya ni bono, tali di. She de bari, so we bu wan doka. Miyalu miyalu bono, ane miyuli pita solution. Sek bari sanya ne patade piyo de. Jama yiri, pita bari. Tuani ane ya ma sabhe nyuli da nyungu sangwa biya ma pita. A chong api wese nye ne solution no. Ani ya wama para. A se yam ne ma para. Papu se yam liri, dulu muli di wese biya ma pita. มิมิโยนี่ท่านเนี่ยปุราญญะสวาพะยามายั่วละญุญนี่ชิญญุญกูลุนั้นปูโซไปอ่ะมาဖြစ်ပါတယ်ဒီလိုရေတရားလေးကိုသူ့အညွန်လေးကို
ดูแลบุญสอเลยตัวจามุลุกนี่โดนสีมาชินี่เลยไข่เนี่ยดีดีดาวิโดกางจูรัวตุขันเนี่ยที่ว่าภาษีโดยเฉพาะก็ที่จะไปเลยไปเลยชิสั่นแล้วดีโดปูดูดาวิเนี่ยเราจะภาษากันจะมาเปรย์โรเนี่ยที่จะไปมาเพียบไป ปุโรหิตอะไรเนี่ยที่จะไปทำตลาดมาไม่มีลูกค้าสาวนี่เลยลงงานนี่กูยืดท่าอะไรเจนซี่ท่าอะไรที่จะไปทำตลาดอะไรมาเพียบอย่างเอาเงินมาเพียบไปเจนอะไรขี้นั่นนี่กูช่างงานกันอะไรว่าจะเสียชัวร์อยู่เช่นกันละมาเปียงเลยจีเปียงเลยบิดออกมาแล้วกูยืดตีเจนเนี่ยลงงานกูยืดตีเจนเนี่ยสานอะไรที่วัดละมาเพียบไปเลยอ่ะปารีกูจูซ่าลูกค้าสาวนี่ลงงานนี่ที่จะไปทำตลาดมาเพียบมาเพียบเนี่ยน้องกูเจนซี่ท่าอะไรอะไรอารมณ์เอาเงินมาเพียบชิมิมูรีเ
ตั้งแต่ว่ามาชีเรสุมิตาเจนตัวโมตั้งแต่ว่ามาชีเรกูเย่น้องไม่สวยดีฮัลโหลอาทิตย์ไม่สวยดีเปลี่ยนในตัวส่งเช็คเสร็จลูกก้าวเนี่ยเช่นนี้การันตุรีเนี่ยจงดูยาดับไปเลยถ้าพ่อมากูฮัลโหลกูนี่สามโมเมลุยโบราณเด็ดไปเนาะกูเย่เสียนามิตาเลยยังเป็นฮัลโหลเลยเช่นนี้การันตุพี่เดียวจังรู้บ้ามาสู้กูเบี้ยวเห็นเบี้ยวดูเอาไม่แม่เช่นนี้การันตุพี่ไป เนาะกูยังลงงานสิวารีเลยทุกเดือนเอาไม่แม่การันตุพี่ไปลงงานสุรีเลยสิเลยลงงานสุรีเลยเนาะตู้บิวตู้เช็คบิลก็สาวลูกก้าวเนี่ยเช่นนี้การันตุพี่ไปขยี้เลยเลยก้าวได้ปะเนาะเนี่ยขยี้เลยทุกข้อยามเนี่ยเช่นนี้การันตุรีมาจันทร์นั่นแหละขยี้จันทร์เนี่ยจงรับบิลอีจันทร์นั่นแหละลังขยี้เลยกูตัวลูกด่าลูกก้าวเนี่ยเช่นนี้การันตุรีเนี่ยจงดูยาได้ปะเลยแล้วที่การอ่ะกูว่าเวจีเนี่ยต้องสวยเลยเวจีเนี่ยลูกก้าวสาวเดือดรุ่ยทุกเดือนจ้า
ကိုရဲ့တရင်ရတာတရင်ကိုစီကိုရောက်လာတဲ့တရင်ဟဲ့လားမတင်မကြတရင်တွေဖြစ်တဲ့တွေဒါလေးတွေပေါ့နော်အဲ့ဒါလေးကိုယူဆိုင်ပြီးတော့မှာကိုကသိချာချာလေး လေးလာရမယ်အဲ့လိုမျိုးတွေးရမယ်ပေါ့နော်အဲ့တော့ကိုယ့်စီကိုရောက်လာတဲ့အကြောင်းအကြောင်းအကျိုးတွေကိုယ့်ရဲ့လုပ်ငန်းစုံနဲ့ပတ်သက်တာတွေကိုယ့်ရဲ့မိသားစုနဲ့ပတ်သက်တာတွေကိုယ့်ရဲ့စီမွေးချတဲ့နဲ့ပတ်သက်တာတွေဒါမျိုးတွေကိုတရင်ကိုတော့တိတိကျကျလေးတော့ကိုကနားထောင်ပေးရမှာဖြစ်ပါတယ်เนาะအချင်းအင်းလေးနဲ့ပတ်သက်ပြီးတော့ချစ်သူနှုတ်ဦးနဲ့ရောက်ရှိတတ်ပါတယ်เนาะအဲ့တော့
ဒီနေ့ပြောမယ်ဆိုလို့ရှိရင်အောင်ကျော်ယောဂနဲ့ပတ်သက်ပြီးတော့ဖြစ်တတ်ပါတယ်เนาะရေချိုးမာတာလို့ဖြစ်တယ်လေဖြန်းတဲ့ယောဂတွေဖြစ်တတ်ပါတယ်လေနဲ့ပတ်သက်ပြီးသူကယူဆရာမှာဖြစ်ပါတယ်အဲ့တော့အဆောင်အမေပြောမယ်ဆိုလို့ရှိရင်အုံညုံနေတညုံကိုဆောင်ပြီးတော့တွားလျာနေရမှာဆောင်သွားပြီးရမှာဖြစ်ပါတယ်အရောင်အဖြစ်ကိုစင်နေစင်နေဆိုလို့ရှိရင်အဲ့တော့အဖြူရောင်မြပါတာခဲရောင်မြပါတာ
lang kuso biye do chamo lu. Kuru nari miya shi ni re kaza la kanye ni di dawiyo kaung chuli wa tukane di wame suri chamo siya maga picha bile kwae shi. Sala bigo chana bri dam miya re dava saka jima ude rone picha di make bale shi. ကျန်တာပြည်သားတွေနဲ့ဒီတစ်ပတ်ကတာလမကန်စားတာလုံကောင်းတဲ့ကာလလို့ပြောလို့ရပါတယ်ကိုလောက်ကန်ဆောင်ရတဲ့လုပ်ငန်းတွေအကိုရဲ့စိတ်ကူးစိတ်ကန်းတဲ့ကိုရဲ့အကြံဉာဏ်တွေအလားမထင်မှတ်ဖဲနဲ့အထမြအောင်မြင်မဲ့အခြေအနေပုံစံမျိုးတွေဖြစ်တတ်ပါတယ်။နောက်နိုင်ငံခြားခီးစဉ်တွေထွက်ခွာရတတ်ပါတယ်။နိုင်ငံခြားနဲ့ဆက်သွယ်ကောင်းတွေရတတ်ပါတယ်။အကိုရဲ့စိတ်ကူးထားတဲ့ကောင်းထေးတွ
ก็ว่าดิกิสาริมาอะล่ะอเจรวงลงไปซ้อมลูกกองเนี่ยเฉินนี่กาลานูริที่บาเรอะรอกูเยเมยินสุยเนี่ยกูเนี่ยหล่าลงงานซ้อมนะลงงานซ้อมไอ้กิสาริมาอะดูหล่าสะดูลงงานลูกเนาะอะรอจูดูกูบ้างซ้อมแม่กิสาริรู้ทานูริจงละได้บาเรจงซ้อมได้บาเรมวยจีดิอเจรวงยาละได้บาเรอะรอกูเยเอ็งกิสาเอ็งยาวกิสาเนี่ยปะตะดาเราละกองอะล่ะ เอาซาวลุยลงมาเนี่ยตัวละกองลงมาเนี่ยปัตตาบิโรเจริญเวลุเดดูดีดีจะไปดากาลาเดมาจูเมียดียาชิบาเรเนาะนับบิโรมาตอนนี้เอชเอชเลดียาชิเดบาเรพอกเดย์กองเนี่ยยาชิเดบาเร
not dilumu yang one pada de look at saw the Luriha, who yet may house you only had a day, how they gone with the day, ala which it, Jinny and Muri, Navido Massa to Long and Navy Pouncy look at a body, a Dilogana Murema, go palo look cool look at saw the Longaniha, a cone sit to Kudu, Navido Ma to drop a look at saw the Luri, Nanya, Lada Bare, Aro. Chini kaune kala lu pelu ya balik, deh pak kala ni mah ye cili kesari, oh ni mian sazan lu pelu apa ni? Tapi ye cili tuah main nama sebut je, deh pak kala ni macam ni lah ni lu jamu, tu ni ko ni lu jamu bu, tuah le sebut sini, jodoh balik ni, eh lu ni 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 pare, duri ni tuah pelu kan sama sebut sini le, jodoh jomnya di, ya si deh pare. Kalau sih ni pada video sama sebut sini, ko ye cili tuah ko yuyu ya ya, cici nana ni tu tu ni, ala ko. Ala pambu bi melu, ni dah sih ni dah mana chicken ni anu melu ni, kau dah baring. Enau ini mana dulu baring, kau ye enau benar pada belu, ala. Cidu kini pomnya me, kau kau lain me kau suka me dulu lah me, ala kau kau nawa, ala dunia nane kau, ala kini me leza me, dahulu di pasang dulu ni jodoh ada baring. Cuma ini pada belu, macam macam yoga ni pada baring. No, sih kan dulu le enau yoga siapa ya, macam apa ni, lu bono, mula lu, mora lu. No kuna, awak nak dina, awak nak dina, kai lai kuna, kai lai. Macam macam yang kali itu pilih depan, no, atau tadi cari bahasa ini lalu sampai bahasa ini ada solusi no, no macam macam yang kali ni, atau mulai mulai dalam diri pilih depan. Tuan yang nari ama, ni si pun itu pun musang mabih ama pilih depan, atau yang kami belum ada solusi, asyik yang memang bara, ni yang memang bara dulu, yang ni dulu sampai ama pilih depan. Miru nika ya, bodam ya suapiama, cendekake kuge, duduk busopiama, cepale, di dulu ya si mana guru nak busore, tu cakap miru si masih ni, kan zara kaya ni dia jauh belok, kau cium lu ya tu kan dia wajah bazi, lu siapa kita pilih pale no. Selepas itu tang cakap tadi ni ada dua sahaja yang mau dia lu nak pilih mak cepale. Tak jalan ni mesti dua nak kalau macam kulo kan sahul cina lomba ni ya, api gua lomba sahul lu, macam mana guna kulo kan sahul lu cina kisah dia tu wadah biasa tu dua barai kulo kan sahul lomba ni jadi wadah barai, aduh bahalu lu, sedemah jadi kisah ni, wadah barai no, kulo cina lomba sahul lu melayar kalau lu dipilih apa, jalan ni ni tu orang ada duit, jadi lomba lomba sahul ada duit, no, tapi kisah ni show ni baru nene pada dek lomba ni, tu tadi piwa kayu saya. Kuah macam apa ni? Kuah di tuku tuku, kuah lengan apa tapi yo, jini ni deh, nyongan ni deh. Tapi ni muiya cecah macam apa ni? Song dua dulu kita deh, muiya ni song ne dua deh. Tahu tu kuah susah macam apa? Di depan agalah macam kuah lucu ni, tapi muiya pom holo, pom allu maya ni kalah deh. Ano, kuah dari ni pom mandai me, lokan sahwe lu. Kau ni sini kalau mau pilih, dia baru ulan ni pada dek dongan ni. Walau kau nak shui, shui ni pada dah, shui zain ni pada dah, lepas zain ni pada dah, je longan ni pada dah. Alah kau naga, asli itu perang untuk temurun ni loga sahur longan ni. Alah, dah mulai aku awak jinik pun mulai nyai telur ni awak. Di depan agalah ni mami nyai telur solusi, kau semua jauh dulu. Songsong mulai nyai telur dek, tenang aku mayau. Longan ni macam apa jadah bawa dek, dah mulai pilih dek. No, alah je lagi mah doang, doang loga sahur dek mulai ada di luar. Je lagi doang itu dari tapa. Pernah lo, yang lagi itu aneh bono, yang lagi itu aneh solusinya, macam apa ni? Ubat cerita ni, macam apa ni? Jemah jadi ni ada. Kalau sebab, yang lagi ni pada biro, tuan yang lain ni ada mah, kita lihat biro, tuan apa? Acheh ni pada biro, kau ye cikere, aro, macam ni solusinya, kau dah cikere, muda ini tu semua ada. Kalau sebab ni solusinya, kau dah cikere, muda biro ini tu ada. Kau buat lagi ni dah sih, ni dah mana cekin ni nule, cikdu kau ni macam luar apa? Aro, enau sih ni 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 aro, dah kah ni ni ada. Ada, atau jemur kulo muri pilih dek. Yang jahsi lo mian aku, asih way longan ni mana di luwe. Mujin apa dah bilor di luwe, tadi tu mian apa dah bilor di luwe. Ada, ni lo mian aku, ada, beluwe pilih pilih. Yang lo dia tu kamu, si ni mah, si ni mah, cini kalau muri pilih barai. Jemai ni apa dah bilor, cakap asih ni najis gaya la. No, macam apa ni? Pono mula mula pilih dek. No, ada angjo ni apa dah yoga ni, ada kaki dah dikhana rari. Minum apa yang buat nari? Tapi orang ini pada beli lo, sendiri apa yang dapat ini? Ano? Sang awak ni beli macam solusi no, tapi yang ni dah nyuwu yang musuh beli lo, sang tapi yang macam apa ini? Tuan yang ni ama buat buat sendiri solusi no, awak yang ni apa lah? No, show yang show yang ni ni, tapi orang ni buat sendiri yang macam apa? Yang ni dah yang bawa ramye suap dia ama, ano? Jangan panggil ni bo no, jangan. Panggang ni bo, no, jangan panggang ni bo, lumi bo. Jangan sesek ni ni, piat dulu, no. Kau
ကျန်အစစ်ကလေးနေပေါ့နော်ကိုယ်ခေပေါ့နော်အတုံးလေးနေပေါ့ကိုယ်ခေကျန်အစစ်ကလေးနေဝိုင်းဝိုင်းလေးနေဒီလိုမျိုးပါကျန်ပန်းနိုင်ပုံစံလေးနေပေါ့နော်အဲ့ဒါလေးတွေကိုဖျားစစ်မှာဖျားမှာဘုရားမြတ်စွာဘုရားမှာကြာကြာနာနာတိတိကျကျလေးဆက်ကလူထမ်းပူဇော်ပေးရမှာဖြစ်ပါလေဒီလိုရေရစီမံလေးကိုလူထမ်းပူဇော်ရဲ့အတွက်ကြောင့်ကိုမရှိတဲ့မကောင်းတဲ့ကံစားတာအခက်အညံ့တွေပြကြပြီးတော့ကောင်းကျို
สนิทเราหนี้นาดีจะไปรักษาอะไรมาอ่ะตัวเล็กก็ยุ่งใส่ยามเช่นนี้กันแล้วมือเทปะเจ้ามาอีเดียเนี่ยได้ปะเนาะแต่ส่วนเดียวเนี่ยได้ใครเนาะเช่นมีอะไรได้ไม่มีอะไรได้ก็เนาะไม่ใช่ไม่ใช่ตาดีได้ใครเนาะเช่นนั้นมือเทปะเดี๋ยวมาเราจะกู้กู้ไรเนาะแล้วก็กู้ยังเอ็มมีตาสุดตัวแล้วก็กู้ยังเอาแรงเงินตาตาดมีเดียวแล้วก็เจ้ามาอีเดียเนี่ยได้ปะเนาะอ่ะถ้าคุยยุ่งใส่ยามเช่นนี้กันแล้วมือเทปะบางทีเนี่ยนั่นก็
patient biro macam mai ni kau mula macam apa? Ati kalau anak usia ni ni nasi ni dek apa? No, kau ye anak usia ni nasi ni macam, baru lu lu memang dia kau ye lengan siwa macam lu esok lagi, no kau ye jenis jenis ni thari yang ni biro macam orang ni mana, no ni sih ya sebab bukan doga pin ni dek cini kalau muli pin dek apa? Ado bado jauh kau ye di luar muli mah, payah sih kau bah, perisai bah, di china ni biro bah. Tetapi sahaja, kau yang muni lima tetapi sahaja. Di luar muni lupa semua madali, kau yang lengan siwari, kau yang mida suji, siapa yang kisari ma? Kau luce ne kisari, oh ya ma? Siapa ni? Rasa ini pada video mesuruhin no, no? Cari, kau yang cedu ye, bambu muri, lasang panari ya si ma? Siapa ni? Nara turu caca, nara sisa jangan je kisari, ina bumi kisari, kena nanti pare. Ina ini malah sejana saja kisari pula depan. Kau ye ina ban nak kiri dua hari, nengah cak kiri sini pula hari, dah mula risi depan. Nengah cak kiri sini mana hari lu dia di, depan lah kalau ni mah kau ye ina ban ni tu, nengah cak kiri sini tu kau bu, no, cini kau ni ne, cobi lah ama, siapa ni? Ngaji ni lah, nombi bom yang mereka nari di depan, no ngaji ni lah macam macam ni guna depan ni, kau ye ina bida zoom macam agen kala aduh mah, sejajar saja kau me, tapi kau me sejajar saja kau me perisai muri, jalan baru mah, siapa ni? Ano? Cuma ini pada video cima ada dalam nama siapa? Udah kahre yang bayar awak na bayar nara tidak de. Ugal na pada de urin nari. No acuh seni naji tak kira si de de. Ara hijat nari cangsu nari dahulu konsen ni le. Cungu ada bare. Tuan yang ni amat ganggu ni tu nyu sang video. Tuan yang apa bare? Ayam apa biar mesuruhin no piu yang mian mian bare ke yang mian mian bare wisal ini wisen ni ba. Mimi lo ni naya bodoh mian suah biar ma. Tama ya di. Cawulang luaran buzau biva, dulu si mana luaran buzau biva betul. Mereka si macam ni lekang sana, kah ini ni dia biar biro. Kau jual luar tu kah ni, biwa mesurai jauh siapa kah? Kita pilih barai si. Okay barai si, aku mau cuma yang mesurai. Mereka ni niaga ni mana? Kunya si zaman pas ya di menteri kah? Jadi si mana kau ni tu kupi de? Wen si bu, no, esih yang wen biru dek kah ma, mimi biru ye sanggu. No, mimi tu ye yang sayang ni bu, gue wen sibu, no, sibu tu ni, lumeh mian wen sibu, lap wen sibu aduat, no, hari ye, hari asih mian kau ni tu ku, cuma ka, biar biar pejalan apa barai, bahasa ini tengah ye, hari asih mian kau ni tu ku, biar biar pejalan apa barai, ni kau yang kau mungkin lawa, wen wen lain mungkin lawa, tuh ye di kau mungkin lawa, mak kau mungkin lawa, boleh di kau mungkin lawa, kini kau mungkin lawa. Kalau bahasa ini mesti kaya, jadi asyik makan untuk kopi deh. Mimi tu, yang awal pilok deh, dunia ni si, ni tu dua, yang awal, eh pilok deh, kama, ngewen si buat dua, no, Lucy gak buat dua, lapun si buat dua, pilok ame si makan ni, siapa deh, kongsong saya ni mah, sedu saya ni mah, no sebenarnya saya ni, teh saya ni, aku yang saya ni lepas apa no, kalau aku yang saya ni, dunia ni lazi bu, si yang awal pilok si bu, no, ngewen yang awal si bu, lapun si bu, sari. Jangan mian aduh, pilu, ya me, si malika ro, kau yang apa no, kau yang utong kau di pemahsi teh ya me, kau yang teh ya ma, utong kau di pemahsi teh ya me, pemahsi itu pabeli si pono, utong kau di pemahsi paya me, alih lu pemahsi teh biru sih, kau yang alih utarikan pon dengan kau lagi ba,
ကိုရလေးကိုဒီလိုတရိဂံပုံသဏ္ဍာန်ခောက်လိုက်ပါတရိဂံပုံသဏ္ဍာန်ခောက်ပြီးတဲ့အခါမှာအလဲမှာလင်းညင်းပွင့်နေထိုးရတယ်လင်းညင်းပွင့်နော်ဒီမှာလင်းညင်းပွင့်နေနော်လင်းညင်းပွင့်နေနဲ့ဒီအလဲကိုထိုးလိုက်ရမှာဖြစ်တယ်ဒီမှာတော့ထိုးလိုက်ပြီနော်လင်းညင်းပွင့်နဲ့အလဲကိုထိုးပြီးလိုက်ပါကိုရမှာထုံကုန်ဒီပမာစီထည့်လိုက်ပါတရိဂံပုံသဏ္ဍာန်ခောက်ပါ လင်းညင်းပွင့်လေးနဲ့အလဲရနေထိုးပြီးတော့ဒီလိုလေးကြားပြီးတဲ့အခါမှာပကံများလေးတစ်ချက်ထဲမှာเนาะကွန်းရပါเนาะဒီလိုမျိုးခုနကပြောလိုက်တဲ့ဆရာမပြောလိုက်တဲ့ပုံစံအတိုင်းလေးလုပ်ပြီးတော့ကွန်းရ 300 ไอ้หลุมမျိုးလေးပေါ့ไอ้หลุมမျိုးပကံများလေးတစ်ချက်မှာထည့်ပြီးလဲဆိုလို့ရှင်မိမိတို့ရဲ့ဈေးဆိုင်တွေမှာကောင်တာခုံတွေပေါ်မှာမိမိတို့ဈေးရောင်းချတဲ့เนาะအနီးနားမှာရှိတဲ့စပွဲကုန်းတွေကောင်တာကုန်းတွေပေါ်မှာနေ့တလူဟာလာမနက်ပိုင်းဈေးရောင်းပြီဆိုတာနဲ့ဒီလိုလေးကွန်းရတွေမှာလင်းညင်းပွင့်တွေထိုးပြီးတော့ပကံများတစ်ချက်ထဲမှာထည့်ပါကွန်းရ 300 အစီမံလေးကိုမျှဝေပေးတဲ့အခါမှာမိုးကောင်းငယ်အဆောင်ဖြစ်တဲ့ဆရာမမျှဝေပေးနေကြဖြစ်တဲ့မိုးကောင်းငယ်အဆောင်အကြောင်းလေးကိုပြောပြပေးခြင်းတာဖြစ်ပါတယ်မိုးကောင်းငယ်အဆောင်အကြောင်းလေးကတော့ပုံလေးအရင်ပြလိုက်ပါမယ်နော်စကြဝဠာနဲ့အင်္ဂလိပ်နံပါတ် 9 ပုံစံဖြစ်ပါတယ်ပုံလေးကိုအရင်ပြပေးမယ်နော်ဒီမှာစကြဝဠာစကြဝဠာကြီးမှာအင်္ဂလိပ်ရွှေရောင်စလုံးနဲ့နံပါတ်9ရေးထားတယ်နော်စကြဝဠာကြီးနဲ့9ဒီပုံရဲ့အဆောင်လေးကဘယ်လိုအကျိုးပြုတယ်လဲဘယ်လိုအကျိုးထူတယ်လဲဆိုလို့ရှိရင်မိမိတို့အရောင်းဝယ်ပြုတ်လုပ်တဲ့စက်ပစ္စည်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အရောင်းဝယ်ကောင်းဖို့နော်ကားတွေဆိုင်ကယ်တွေတခြားသောစက်ပစ္စည်းနဲ့ပတ်
ก็ส่วนอะไรเนี่ยกูก็เนี่ยป้องสั่นเลยเด็กเข้ามาเนาะไม่มีโลจินต้องได้เลยเหรอยี่จีเด็กกี่สาเรามาดีการเราเสียมาดีสาวนี้กูสับปีสีไปสายเนี่ยเนาะปีโลยองชาเรียนดูเรื่อยด้วยทุกปีเลยสีไปเลยอ่ะเราสับปีสีเนี่ยยาวนานไปพี่เนาะอ่ะเราสายเกลี่ยเนี่ยปัตตาดาไปพี่จะชาร์ตสับปีสีไปสายเนี่ยปัตตาดาไปพี่ยี่จีเด็กกี่สาเรามาดีบอกเนาะส่วนอาชีเด็กสัจจาวะเนาะส่วนอาลีเนี่ยเนาะกูก็เนี่ยดูเนี่ยด้วยพับปีโลมา ดีลูดีลูสาวเนี่ยทาร์เรสาวนี่กูกระทำเหมือนสุรุษย์มีมีรูสายนี่มามีมีรูเอ็นนี่มาอ่ะมีมีรูเรื่องงานสุรีมาวันนั้นสิสุรุษย์เองเลยกูอยากรู้ไหมเนี่ยปัตตาปีโร่เนาะเรื่องงานไหมเนี่ยปัตตาปีโร่เนาะยี่จีเด็กกี่สาเรามาสาวไม่รู้ยาบาลเลยสาวไม่รู้ยาบาลเลยเนาะที่สาวนี่กูเสียมาเราไปบ้านนี่กูสาวไปเลยชิบาร์เลยเสียมาไอพงเนี่ยมาต้องยากูคงกูชาวกูเด็กคงต้องชาวตรงไปบ้านกูอ่ะปีโร่ดาวน์ลูชาบาร์เลยเราลูเจนเนี่ยลูด
Okay, ba. Ini si zaman bahasa ini mereka yang dia si mengawali netu, bukan yang dia sahun itu yang dia si maga biopia bibi buah babi. Selain biopia terbahasa hujan u, cuma ye mesuinya, no kau ni ada di mana tu? Terbahasa hujan, sahun sahun ini netu, sahun ame, sahun ini, ala sahun ame, anjung ini, pan ini, lu web sili ni u, ini nama si maga hobi om ya web bima pide tu, itu udah cincin. กูอยากที่ไม่สวยบางทีอย่างเงี้ยกูเลยที่สิบกูอยากด้วยแล้วเห็นเชลลี่ที่พี่ลงเงี้ยกูดูเลยอยู่ไปจ้าบ้าชินเสียมาซาเดมิโร่แต่เพื่อนซะฮอสแดงกูซาเดมิโร่พี่จ้าพี่โร่มาพี่บาร์เลยชิน
kusima sademi do nasane ye sadala natau nasane ma nasashe ye sadala natau nasane ni di debasa hosdan go tero ne sademi do pijabi ma pite do pertama uzoa tenengu ni dadami mia do sademi do pijabi ma pibare shin. တနေ့ဦးလေသားသမီးများဒီတစ်ပတ်ကကာလာထဲမှာမိမိတို့ရဲ့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတော့အလုံးမင်းစိတ်ချမ်းသာစရာကောင်းတဲ့ကာလာမျိုးတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။အိုးဝင်ကိစ္စ၊ချန်ကိစ္စ၊မြေကိစ္စ၊ငွေကြေးကိစ္စ၊စသည့်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုစိုးရိုးနေတာ၊ထိတ်လန့်နေတာဟာလား။ပူပင်တော့ကဖြစ်နေတဲ့ငွေကြေးနဲ့အကြောင်းရင်းခံပြီးတော့ဖြစ်နေတဲ့
ဒီမှာမိမိလောက်ကင်ဆောင်ရွက်ခြင်းနဲ့ကိစ္စတွေဟာဟဲ့လားအဆင်ပြေချုံးမွေအောင်မြင်မဲ့ကာလတွေဖြစ်ပါတယ်နိုင်ငံရေးအခြားနဲ့ပတ်သက်ပြီးတော့เนาะနိုင်ငံရေးအခြားနဲ့ပတ်သက်ဆက်နွယ်ပြီးတော့မှလောက်ကင်ဆောင်ရွက်ခြင်းနဲ့လူတွေဟဲ့လားနိုင်ငံရေးအခြားကိုထွက်ခွာခြင်းနဲ့လူတွေဒီတစ်ပတ်ကာလတွေမှာရက်အချိန်ကာလအတူတွင်းမှာထွက်ခွာလို့ရမယ်အခြေအနေပုံစံမျိုးနဲ့ကြုံလို့ရမှ
di depan nak kalau ni mah kau kunyi sah sah me sah ma me dulu ni, hello, pan bobi me dulu ni, di depan nak kalau ni mah jom dulu lah mah cipar ni, eh no, mas bu bu pan jauh jauh je, toka ni kengwe biru mah, lu insan ni di depan nak kalau mah biru mah. ဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းစီးပွားရေးတဲ့ဒီလိုပဲကိုယ့်လုပ်ငန်းဆောင်ရတဲ့လုပ်ငန်းတွေမှာဟာလာကိုတွေးပြီးတော့ပုံနေတဲ့ကိစ္စတွေရတီတပတ်တာကအားလုံးအစင်ချုံးမှာဖြစ်ပါတယ်ကိုယ့်ရဲ့ main ဆီယာရီဟဲ့လားဆုံးယုံဆီယာရီမရှိသေးဘူးတော့နည်းနည်းလေးတော့ဂယုဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဆက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အထူးဂယုဆိုင်ပါဆက်ပစ္စည်းနဲ့ဝေဒါချမ်းသာလေးတွေတော့အထူးဂယုဆိုင်ပါနောက်ပြီးတော့မြင်းနေရာเนาะမြေကိစ္စเนาะနေရာထိုင်ခင်းကိစ္စစသည့်ကိစ္စတွေနဲ့ပတ်သက်ပြီးတော့အထူးတလေအစဉ်ပြေချုံးမိမဲ့ကာလတွေဖြစ်ပါတယ်လုပ်ငန်းတွေမှာတွက်ဖက်လောက်ကန်
ဒီနေ့ကျွန်တော်တို့ရဲ့အိမ်နွေးမှုလေးတွေရှိတတ်ပါတယ်အထွန်းနွေးမှုလေးတွေရှိတတ်ပါတယ်အိမ်နောင်ရေးလေးမှာတော့เนาะကိုယ့်ရဲ့အိမ်နောင်ဘက်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစရာကိစ္စလေးတွေကျွန်တို့ရတတ်ပါတယ်ဟာလာကိုယ့်ရဲ့အိမ်နွေးရေးကိစ္စကိုယ့်ရဲ့လုပ်ငန်းစီးပွားရေးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ကြီးစောက်ရှောက်ဆောင်မမယ်လို့ဒီတစ်ပတ်တာကာလတွေမှာအများကြီးပ
အဲ့တော့အချိန်တို့ကာလတွေမှာပြပကင်းသွားမှာဖြစ်ပါတယ်။တွားလျံနေရာမှာမေမျိုးပန်းလေးတစ်ပွင့်ကိုဆောင်းသွားပေးရမှာဖြစ်ပါတယ်။အကြောင်းအပြင်ပြောမယ်ဆိုလို့ရှိရင်အနေရောင်မင်းများပါတာဖြစ်ရောင်မင်းများပါတဲ့ဝတ်စားလေးတွေကိုဆင်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်စွာဘုရားမှာစီတမင်းလေး၃ဘွယ်ကိုတူတန်းပူဇော်ပေးခြင်းအပြင်မိမိတို့စီမှာရှိနေတဲ့ကံစားတာအခိုင်အညာတွေပြပြပ
Salah video ini adalah demi biar dapat sangka jemaahku. Teror ini saat video pizza di mana pihbari. Tenin adalah demi biar dapat sangka lama kau ya lakukan kangen dapat video sudah di mana pihbari. Oh, ini kisah dari tahap apa pihbari kau ini mida su, no? Ini kau saya bah ini mida su kau ini masih di atas ji. Pain, tu mahu kau ya tadami, awal lagi tadami itu, atau kau usai macam ni kalau lepas barai, jemai makan ni dulu, si debarai, atau kau kurang ni jemai ni debarai, atau kiri tuan macam kisari, tuan macam ini pihat debarai, no kau kiri tuan macam kisari, alah kah kah debarai, no tuan lain ni lantau orang ni biar lah ni pengsan itu, no tuan buku pihat tuan ni, no kiri sini pihat tuan ni pengsan dulu, si debarai, no di debarai kalau malu langkiri,
ဖြစ်နိုင်တော့မသွားတာအကောင်းဆုံးပဲပေါ့နော်တကယ်လို့မှလမ်းခရီးရှည်တွေမထွက်ဖဲနဲ့နော်ဒီပေါ့နော်ခရီးတူလေးတွေပဲထွက်တာကောင်းတယ်ပေါ့နော်ရှည်လျားလာတဲ့လမ်းခရီးတွေထွက်မယ်ဆိုလို့ရှိရင်တော့ဒီတပတ်တာကာလာတွေမှာအဆင်မပြေတတ်ပါဘူးနော်ကိုယ်နဲ့တွက်ဖက်တဲ့လူတွေမှာတနင်္ဂနွေသားသမီးတောက်ကြသားသမီးတို့အထူးသတိထားပြီးတော့တွက်ဖက်လောက်ဝင်ဆောင်ရမှာဖြစ်ပါတယ်နော်သူနဲ့ကိုယ်န
เนาะเนาะดีตะบัดน่ะกาลาเนี่ยมางวยอินอ้าเน้ในกาลาမျိုးนี่ဖြစ်တယ်ကိုလိုချင်တောင်းတာတဲ့ငွေကြီးတွေဟာကိုယ့်ရဲ့စိတ်ဆန္ဒရှိသလားမပြည့်ဝတဲ့ဖြစ်တဲ့တွေအတွက်ကြောင့်မလို့ငွေကြီးတွေအထူးပဲပူပန်တော့ကရောက်နေရတဲ့ကာလာဖြစ်တဲ့အတွက်ငွေပိုင်းဆိုင်ရာကိုအထူးသတိထားပြီးတော့တုံးဟာဆွေးရမှာဖြစ်ပါတယ်လှုပ်ဆောင်မှာဖြစ်ပါတယ်အဲ့တော့ဆွေးမျိုးသားချင်းညီကိုမောင်နှမတွေအတွ
Atau demi aku demi uneh, nanti yang saya ni dek cini kalau muri tidak bare. Jemai ni pada bidung, ni pada dah, kan ni pada dah, nalong ni pada dah, nalong anehra, no? Atau ini mian biro, sik peman wan ni biro, nalong anehra ni, nalong ni pada dek yoga ni, kan saya ada bare. Tuan ni ane yang mah gangon uneh dek nyunggu sangwa biar mah pi bare. Ajaran apa yang biasa lulusin? Awak yang memang para berhutang orang ni, kau sendawa yang macam apa? Mimin orang ini yang bodoh biasa apa yang makan orang ni, kau ni orang dulu pun sudah beri apa? Mimin orang si macam ni deh, kan zara kainnya ni biasa biasa. Kau jual luar tu kan biasa macam sudah jangan siapa macam biasa beli panas sih. Selain itu, ingat ada demi ada dua sahaja kerja mahu teror nanti cari macam apa lagi. Ingat ada demi ada dua nak kalau mami ada lengan sahaja kisah itu titi caca lengan sahaja macam apa? Kau ye sompi aja, tapi mama kangen lengan ni ayari alam sembih pima om yang macam apa? Kau ye terjaga, hala semua tadi ni kau mana? Kau ye lengan suri deh mak, kau tak cikir deh, cikir deh. Kau kuni me sah sah me, wanan ni solusinya kau deh. Hala kau ye yasih bayi ni, hala cikir bayi ni aku ni ajaru dobi lah. Lagu ni mana ni aja kau tak kugu yuce bi lah. Hala ni aja tanah kau tak kugu jauh tua lah. Dah mula ni pada biro, hala kau cuci pula ni aja tanah ni mah sedap. Kau bakaroh mangga bu, lupa balik kau lagi sama deh ni aja lagi mah, ya lagi mah, ye cikir kisah lagi mah. Titi caca mama kanga sama deh, rojang mulu kugu cuci pula zui deh kisah mula ni. Bawa lama pi balik, ngujir leh na cina kau muda deh na panalah muda balik. Kau lagi sama tanah lengan siwa ni pada biro. Beni aja masuk kau ye lengan nak kusi, lengan sun nak kuwane ngujir deh. Lepas video mah guna mah pi balik. Nojekin kala kau ngujir jangan buat toka yang ni le. Cina muri hari depan kala mah. Amya sune ya lah biro. Kau, alam, macam mana pen? Ngui tuh lagi terlalu guna kalau nuri pi balik. Lengan siwa ni lupa, sama dia luri pon. Aro, kan ni pada dah, alah, utan ini nane pada dia luri pon. No, caw ni pada dah, kan ni pada dah, alah, cang kisah, kah kisah, sah di kisah, lengan ni lupa sama dia. Curu curu ni yali me. No, kau lupa sama ni, jauh ni pi tuh lagi. No, aro, takkan ni pada dah, dia takkan ni pada dah, dah nuri dulu, cini kalau nuri mah sembi me, kalau ni pi balik. Aro. Mudah resolusi no, atau usaha kamu luar pak. Jadi satu usaha resolusi cuma ia niat doa dapat. Kau yang lengan ni terbiar doa dapat, no. Atau di lu lengan di lu pengen muri lu anehnya atau usaha ini siang pea mah cepari. Lu mudah yau cari arapi di depan kalal ema di lu mu atau usaha ini hari ku siang siang resolusi. Kau lu jenai ngaji pemana ha? Tapi kau mu ya si lame pengen ni tarik ni jodoh lah dapat. Cetu hizari ni ni aro, no? Lekin kalau ka, jadi nama Yusong dan ni dek cetu hizari aro. Di depan dah kalau mama tema penep, biar le ladu biro mama biar le cekse laya dade. Cini new cetu kau ni ne, tu ya dapat. Enau ini maro, enau sini ha, yosun siya kau ne, cini pungsan bu ne, jodoh ya dapat. Ala kau yang bida su, ini cacing pichen, kau ye, hala, enau baka, longan su de, awmi lu, aku hantar ya cini, di lu kalau muri ne, jodoh ya dapat. Cuma ini pada biro, orang ini pada dah, orang jauh ini pada dah, no siapa orang bayi ini pada dah, no nalom aneh dah, nalom ini pada dek, acau yang di bono, dalih di, si depan, so ini bukan toka,
ญาติรู้ไม่เอาปะเนาะไอ้เหล่าမျိုးนี่ผิดတဲ့ဆိုလို့ရှင်စိတ်ပိုင်းဆိုင်ရာเนี่ยပတ်သက်ပြီးတော့လေကျမကြီးတွေဖြစ်တတ်ပါတယ်။တွားလျာနေရာမှာသဘဲညွန်လေးတစ်ညွန်ကိုဆောင်းသွားပေးရမှာဖြစ်ပါတယ်။အကြောင်းအဖြစ်ဝိစဉ်ခြင်းတဲ့ဆိုလို့ရှင်တော့အနေရောင်မမပါတာအစိမ့်အောင်မမပါတာဖပူးစိမ့်အောင်လေးတွေဒီလိုမျိုးလေးတွေဝိစဉ်ပေးရမှာဖြစ်ပါတယ်။မိမိတို့နေထိုင်ရာဗုဒ္ဓမြတ်
เสร็จแล้วพี่รอปู่ดูดาติเนี่ยเดี๋ยวจะไปสักกันจะมาเตะโดนในพิจารณาพี่มาพี่ไปเลยปู่ดูดาติเนี่ยเดี๋ยวจะไปดากาลามาไม่มีลูกกันสาวนี่เลยลงงานนี่กูยืดท่าอะไรเจนซี่ท่าอะไรที่จะไปดากาลาเรามาพี่มาเอามีมาพี่ไปเลยจันทร์อะไรขี้ลานี่กูช่างลังกายอะไรบอกว่าจะเสียชัวร์อยู่กูเชิงกาลามาเปียงเลยจีเปียงเลยพี่รอมาเนาะกูยืดดีเจนเนี่ยลงงาน กูยัดดีเจนเนี่ยสานาลีพี่ว่าละมาพี่ป่าเลยปารากูจูซาลูกกันสาวเด็กลงงานนี่ที่จะไปดากาลามาบัดเทมมาเพนเนาะกูเจนซีทาร์เออยารีอาลงเอาเมลามีชินิมูรีเน่จงดูยาดับป่าเลยเนาะกูยังมีดาซูรีเนี่ยพี่อันนี้ส่งด้วยไหมอะล่ะกูเย่เนาะใจเดียวมาชีเดสุนิวดาเจนตัวโมใจเดียวมาชีเดกูเย่เนาะไม่สวยดีอะล่ะอาทิตย์ไม่สวยดีพี่อันนี้ด้วยส่งเช็คเสร็จลูกเก้าเนี่ยชินิกาลามูรีเน่จงดูยาดับป่าเลยพ่อพ่อมา กูฮัลโหลกูยี่สาวมาไม่รู้เลยโบราณเดบาร์เลยเนาะกูยี่สิรินามีด่าเลยยามเย็นฮัลโหลเลยชินิกาลามิวพี่เดี๋ยวจะมาดูบ้ามาสู้กูพี่เห็นพี่เดี๋ยวรู้เอาไม่แม่ชินิกาลาลีพี่ไปเนาะกูยี่ลงงานสิวารีเลยตัวเดียวเอาไม่แม่กาลาลีพี่ไปลงงานสูรีเลยชีเดียวลงงานสูรีเลยเนาะตัวพี่ว่าตัวเชฟีลูกกันสาวลูกเก่าเนี่ยชินิกาลาลีพี่ไปขยี่เลยเล็กเก่าเดบาร์เนาะเนี่ยขยี่เลยทักขวายาแม่ชินิกาลามิวมาอะไรจันทร์อะไรขยี่จันทร์เนี่ย
ငွေချင်းနဲ့လောက်ကိုင်းဆောင်ရတဲ့လူတွေအထူးသတိထားပါငွေချင်းပျောက်တာရှာတာတခိုးခိုးခံရတာအရေးကြီးတဲ့တော်တွေအထားမှားတာပျောက်တာဒါမျိုးတွေရှိတတ်ပါတယ်เนาะအဲ့တော့ကိုယ့်ရဲ့သတင်းရတာသတင်းကိုယ့်စီကိုရောက်လာတဲ့သတင်းဟာလာမတင်မကြသတင်းတွေဖြစ်တတ်တယ်ဒါလေးတွေပေါ့เนาะအဲ့ဒါတွေကိုယူဆိုင်ပြီးတော့မှကိုယ်ကတိတိကျကျလေး လေးလာရမယ်အဲ့လိုမျိုးတွေးရမယ်ပေါ့နော်အဲ့တော့ကိုယ့်စီကိုရောက်လာတဲ့အကြောင်းအကြောင်းအကျိုးတွေလုပ်ငန်းစုနဲ့ပတ်သက်တာတွေကိုယ့်ရဲ့မိသားစုနဲ့ပတ်သက်တာတွေကိုယ့်ရဲ့စီမွေးကြတဲ့ပတ်သက်တာတွေဒါမျိုးတွေကိုသတင်းကိုတော့တိတိကျကျလေးတော့ကိုယ်ကနားထောင်ပေးရမှာဖြစ်ပါတယ်เนาะအခြေအနေလေးနဲ့ပတ်သက်ပြီးတော့ချစ်သူနှုတ်ဦးနဲ့ရောက်ရှိတတ်ပါတယ်เนาะအဲ့တော့ဘလူးကိုဘလူးရွေး
ရေချိုးမာတာလို့ဖြစ်တယ်ပါလေနော်ရေချိုးမာတာလို့ဖြစ်တယ်ပါလေလေဖြန်းနေယောဂါလေးဖြစ်တယ်ပါလေလေနဲ့ပတ်သက်ပြီးသူကယူဆရာမှာဖြစ်ပါတယ်အဲ့တော့အဆောင်အမင်းပြောမယ်ဆိုလို့ရှိရင်အုံညုံနေတညုံကိုဆောင်ပြီးတော့သွားလျာနေရာမှာဆောင်သွားပြီးရာမှာဖြစ်ပါတယ်အရာအဖြစ်ဝစ်စင်နေဝစ်စင်ခြင်းနဲ့ဆိုလို့ရှိရင်အဲ့တော့အဖြူရောင်မြတ်ပါတာခဲရောင်မြတ်ပါတာအဲ့တော့မိကိုရောင်လေးတွေဝစ
ဒီကနေ့ကန်စားတာအခိုင်အညာတွေပြပြပြီးတော့အကောင်းကျိုးလို့ကသူခါနဲ့ပြောရမယ်ဆိုတဲ့အကြောင်းဆရာမကဖြေချပေးလိုက်ပါတယ်ရှင်ဆက်လာပြီးတော့ ကြာသာပရိသတ်သမီးများတို့တပတ်စာကကြမှာတဲရုံးနဲ့ဖြေချပေးမှာဖြစ်ပါလိမ့်ရှင်
จ้าตาไปตาเนี่ยดีดิบัดน่ะกาลมากั้นซาดาลงก้าวในกาลหลุเปียวรู้ได้บาดิกูโลกกันซ้องให้ได้ลงงานนี้กูเยสึกกูเสกแกเนี่ยกูเยอาจารย์เนี่ยหละมาเทมมาเพเนี่ยอถะเนี่ยออมเมเฉินนี่ปုံสันอยู่ดิผิดได้บาดิเนาะนักงานชาคีซินนี่ถกขวาได้บาดินักงานชาเนี่ยเสร็จตัวก้าวนี่ยัดได้บาดิเนาะฉิตุกินตุดิป้อมยัดได้บาดิกูเยสึกกูท่าได้ก้าวเทรีหละกูเนี่ยอดุด้วยเพลุกกันซ้องให้ได้ฉินเนี่ยลูรีดิลูမျိုးโดรุบังมาลุกกันซ้องให้ไม
ကာလတွေကိစ္စတွေမှာဟဟလာအကျယ်တဝင်းလောက်ကန်ဆောင်ရွက်လုပ်ကောင်းတဲ့အခြေအနေကာလမျိုးတွေဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ အဲ့ဆောက်လုပ်ရေးလုပ်ငန်းတွေလောက်ကောင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အခြေတဝင်းလုပ်တဲ့လူတွေဒီတစ်ပတ်တာကာလအတွင်းမှာအကျိုးမြတ်တွေရရှိပါတယ်เนาะနောက်ပြီးတော့မှသတင်းအချက်လက်တွေရရှိတတ်ပါတယ်ဖောက်သည်ကောင်းတွေရရှိတတ်ပါတယ်เนาะဒီလိုမျိုးအယောင်းဝင်တွေပတ်သက်တဲ့လောက်ကန်ဆောင်ရွက်တဲ့လူတွေဟာကိုယ့်ရဲ့မိန်ဟောင်းဆွေရောင်းတွေပြင်ရတတ်တယ်ဖောက်သည်ကောင်းတွေပြင်ရတတ်တယ
ตัวเมลามะซุโลชิงกูเยฉิตัวกูโก ยูยูยะยะจิจินานานุนุจุจุเนี่ยอะล่ะกูอะล่ะปั่นโบไปแม่ลูอะล่ะเมตตาศีเมตตามันเนี่ยฉิกขินเมียนโนแม่ลูดิวอเตอร์บาเลยไอ้หนองยี้นี่มาเลยดูว่าเวกูอ่ะกูเนี่ยไอ้หนองบัดเนี่ยปัดตะพี่တော့ဟာလာခြေသူခင်သူပေါ်များမယ်ကိုကိုယ်တိုင်းလည်းမိတ်ကောင်းဆွေကောင်းတွေတွေ့လာမယ်အဲ့ဒါကိုကိုအကုန်လုံးကဟာလာလူမြင်တာနဲ့ကိုကိုဟာလာအထင်ကြီးမယ်လေးစားမယ်အထံမျိုးတွေပုံစံမျိုးတွေနဲ့ကြုံတွေ့ရတတ်ပ
ดีนะไก่ไล่โคนะไก่ไล่มะเทมะช้ายอกะลีรุผิดแต่บาเลยเนาะอะรอตีๆชาๆลีบาตาอีลีรุลุสังไปบาตาอีผิดแต่สุรุษิเนาะเนาะมะเทมะช้ายอกะลีเนี่ยอะรอมูไล่มอไล่ดิโลမျိုးดิผิดแต่บาเลยตอนนี้ลาเนี่ยมาနှင်းစီပုံนี่တပွင့်ကိုဆောင်းသွားပြီးရမှာဖြစ်ပါတယ်အဲ့တော့အယောင်အပြည့်ပြောမယ်ဆိုလို့ရှိရင်အစိမ်းရောင်မြများပါတာအနီရောင်မြများပါတာဒီလိုအယောင်လေးတွေဝတ်ဆင်ပေးရမှာဖြစ်ပါတယ် ဆက်လက်ပြီးတော့တောက်ကြသားသမီးများတဲ့တပတ်စာကံကြမ္မာကိုတဲရုံးနဲ့ဖြစ်ကြပြီးမှာဖြစ်ပါတယ်။တောက်ကြသားသမီးများဒီတစ်ပတ်ကလည်းမှာကိုလုတ်ကန်ဆောင်ရွက်ခြင်းနဲ့လုပ်ငန်းတွေကအပြည့်အဝလုတ်ကန်ဆောင်လို့မကောင်းပါဘူးနော်။ကိုလုပ်ငန်းဆောင်ရွက်လုပ်ခြင်းနဲ့ကိစ္စတွေကတဝက်တစ်ပြက်နဲ့ဖြစ်သွားပါလေ။ကိုလုပ်ငန်းဆောင်ရွက်တဲ့လုပ်ငန်းတွေရက်တန်သွားတတ်ပါလေ။အဲ့တော့ဘာလ
ကိုကလည်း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 ကိ
shuene patata, shuzaine patata, lepe zaine patata, jelongane patata, ala kunaga, atle iru pe rangnu temoru ne loga saure longane, ala tamuri ya kuwa jeni mune mure miyai telo miyau, di depan agala rema miyai tele solution, kusema biodulu, songso mure miyai pede de, tendala miyau, longane metema be jeda ndoada de, tamuri pede de, no, ala jelangke ima doaga e toala loga saure luri ale di lube, jelangke i doa e tudri taba, pina ino jelangke ima doane bono, jelangke i doa le solution, metema pene. อุบัติเหตุเด้บ่เท่แม้เพิ่นเนี่ยจ้ํามาอีเลยเย็นเด้อะแล้วซะรอเจลันคีเนี่ยปะทะพี่รอตั้วได้ล่ะเนี่ยญาติมาก็ตริทาพี่รอตั้วบาอะเชิงเนี่ยปะทะพี่รอโกยเยจิเก้เด้อะรอเมฆเลนี่สรุปสิแล้วโกแท้จิเก้เด้อမျိုးသားนี่เนี่ยတွေ့ဆုံးมาเด้อแล้วจ้าเลนี่สรุปสิแล้วโกแท้จิเก้เด้อမျိုးသမီးนี่เนี่ยတွေ့တက်เด้โกโกตะเก้เมตตาสินเมตตามันเนี่ยฉิกเก็มเนี่ยรู้เด้ฉิตุกังนี่เนี่ยจုံรู้ยัดได้บาเลยอะแล้วไอ
ဟဲ့လားညီညီလို့မရဘူးအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပြန်လို့တောက်သိခံမှုရှိနေမှာအဆင်ပြေမဲ့အခြေအနေကလာမျိုးတွေဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့အကျောအဆင်မြင့်နိုင်ခဲ့တာเนาะမထင်မှတ်ဖဲနဲ့ပေါ်တော့မူးတာမော်တာဖြစ်တဲ့တယ်เนาะအဲ့တော့အအောင်ကျောနဲ့ပတ်သက်တဲ့ယောဂါတွေဟာလာခါကြိုက်တာတွေခါနာတာတွေမျက်လုံးအောင်နဲ့ဝေဒနာတွေဒါမျိုးတွေနဲ့ပတ်သက်ပြီးတော့အဆင
ကျန်ပန်းကင်လေးပေါ့နော်ကျန်ဟိုးပန်းကင်လေးပေါ့နော်ကျန်ပန်းကင်လေးပေါ့လို့ပြောပေါ့ကျန်အစစ်စစ်ကလေးတွေဖြတ်ပြီးတော့နော်ကိုကျန်အစစ်ကလေးတွေပေါ့နော်ကိုကဲပေါ့နော်အတုံးလေးတွေပေါ့ကိုကဲကျန်အစစ်ကလေးတွေဝိုင်းဝိုင်းလေးတွေဒီလိုမျိုးပေါ့ကျန်ပန်းကင်ပုံစံလေးတွေပေါ့နော်အဲ့ဒါလေးတွေကိုဖျားစစ်မဖျားမဘုရားမြတ်စွာဘုရားမှာကြာကြာနာနာတိတိကျကျလေးစက်ကလူတန်းပူဇော်ပေးရမှာဖ
ဆက်လက်ပြီးတော့စနေသားသမီးများတဲ့တပတ်စာကကြမ္မာတဲတော်နဲ့ဖြစ်ကြပြီမှာဖြစ်ပါလေရှင်စနေသားသမီးများဒီတပတ်တာကာလာထဲမှာအတော်လေးကိုယူဆရမယ့်အခြေအနေကာလာမျိုးတွေဖြစ်ပါကျမ်းမာကြီးလေညံ့တတ်ပါလေနော်တစုံတစ်ယောက်ရဲ့တိုက်ခိုက်နောက်ဆက်မြင်းရတဲ့အတိုက်မမြင်းရတဲ့အတိုက်ပေါ့နော်မထင်မရှား ဒါလေးတွေတိုက်ခိုက်နောက်ဆက်တာမျိုးတွေခံရတတ်ပါတယ်သူ့ဘာသာကြောင့်ကိုယ်ကိုယ်တိုင်းတော်၎င်းကိုယ့်ရဲ့အိမ်မိသားစုတော်၎င်းကိုယ့်ရဲ့အောက်လန့်ငယ်သားတာသမီတွေတော်၎င်းကျမ်းမာကြီးတွေညံ့တတ်ပါတယ်အဲ့တော့အထုကယူဆိုက်ရမယ့်အခြေအနေကာလမျိုးတွေဖြစ်ပါတယ်ဘာသာတရားများများလက်ခံထားပါအတိတ်ဓမ္မကြီးလေးတွေစိတ်ပါဒီလိုမျိုးတွေလောက်ကန်ဆောင်ရမှာဒါလေးကိုယ့်ရဲ့ကိုယ်ကိုယ်တိုင
ကိုယ်ကကိုယ့်ရဲ့ဒီလိုကာလမျိုးတွေမှာဖျားရှိခိုးပါပရိစိတ်ပါအဋိဋ္ဌာန်တွေပြုလုပ်ပါတတ်တတ်လို့စားပါကိုယ့်ရဲ့မွေးနေတွေမှာတတ်တတ်လို့စားပါဒီလိုမျိုးတွေလောက်ကဆုံးမသားလေးကိုယ့်ရဲ့လုပ်ငန်းစီးပွားတွေအကိုယ့်ရဲ့မိသားစုအရေးတွေအခြေအနေတွေကိစ္စတွေမှာအကိုလိုချင်တဲ့ကိစ္စတွေအောင်မြင်မှာဖြစ်ပါတယ်အဲ့တော့အခြေအနေပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်တော့เนาะထူးခြားတဲ့
Inau ini malah sejalan saja kisari pola depan. Kau ya inau benda kiri dua hari, nengah yang cak kiri sini pola hari, tamu di sini depan. Nengah yang cak kiri sini mana hari luar di, depan agak lama kau ya inau benda itu, nengah yang cak kiri sini tak kuat bu, no? Cini kau ni ne, jodoh lama, siapa ni? Ngujiri lelom yang bomnya mekalari siapa depan, no? Ngujiri lelom betul macam ni guna depan, kau ya inau benda zoom macam kain kala adua mah, sejalan saja kau me, tapi kau ni sejalan saja kau ni pasai muri, jalan baru mah, siapa ni? Ano?
เจ้ามาอีเนี่ยปัดตะไปတော့จี้มาได้ปฏิญาณတော့ไม่ใช่ป่าวตะคาเนี่ยใบอ่อนน่ะใบหนาน่ะผิดแต่อู้ก้องเนี่ยปัดตะได้วุรณารีเนาะอโจอสิเนี่ยหน้าจิงไก่เคราดิชื่อแต่ฮล่ะเย็นจัดดาดิช่องซูดาดิดาမျိုးดิปုံစံเนี่ยแหละจုံด้วยอ่ะได้บาดิตั้วเนี่ยเนี่ยมากั้นกวนญูเนี่ยตะญูสั่งไปတော့ตั้วไปอย่ามาผิดบาดิอย่างอาภิญเปียวมาสรุษิเนาะอภิญยอมแม้ๆปาดาแค่อย่างแม้ๆปาดิวิสาลีดิวิสินไปบาเมมิโรเนี่ยยาบุ
ကျွန်တော်တို့ကအကန့်စားတာအခိုက်အညံ့နေပြဲပြပြီးတော့ကောင်းကျိုးလိုတာဒုက္ခနေပြီးဝါမယ်ဆိုတဲ့အကြောင်းကိုဆရာမကဖေးကြားပေးလိုက်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်အားလုံးတို့ကျွန်မရဲ့မိတ်ဆွေတွေမင်္ဂလာငါညချမ်းလေးပါနော်အခုဆရာမကအဘဆိုင်မိတ်တွေခါရဲ့ရေရာတွေကိုလည်းဆရာမအမျှဝေပေးပြီးသွားပါပြီ။ဘုကောင်းငယ်ရေရာအဆောင်ကိုလည်းမျှဝေပြီးသွားပါပြီ။တပတ်စာဟောစံကိုလည်း900တသမီးများအတွက်
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်မှာတော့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 ဒီနေ့က